โอเคဒီမှာကျွန်တော်တို့ဒီပြိုင်ကားလေးကိုကျွန်တော်ထည့်လိုက်မှာပေါ့နော်ဟုတ်ပြီဒီပုံမှာကျွန်တော်ကြည့်မယ်ဆိုရင်โอเคဒီမှာဆိုလို့ရှိရင်ဒါ PSD file ပေါ့နော်ဒီကား PSD file ကျွန်တော်ရှာပြီးတော့ဒေါင်းလာတာအဲဒါက FH ဒါက refreshing ဟုတ်ပြီ refreshing ယူရမယ်ပြီးရင်ဒါကပါ F ဒါက brush โอเคဒီနေသားတိုင်းလေးပဲကျွန်တော်ယူသွားလိုက်တော့မှာနော်ဟုတ်ပြီဒီကားမှာဆိုရင်အရိပ်တစ်ခါတည်းပါဝင်တယ်နော်ဒီအောက်မှာ shadow ဆိုပြီးတော့နော်ဟုတ်ပြီကျွန်တော်တို့ shadow လောက်ကိုကြည့်မယ်ဆိုလို့ရှိရင် shadow လွှာဒီမာတီပလိုင်းအနေနဲ့ဖြစ်နေတာနော်အဲ့ဒါကြောင့်ကျွန်တော်တို့ ပြီးတော့မှဒီ ဒါဆိုဒီမှာလင့်လေးဝင်သွားပြီเนาะဟုတ်ပြီဒီကားကိုကျွန်တော်ဒီဘက်ခြမ်းပို့လိုက်မယ်โอเคဒီမှာဆိုလို့ရှိရင်ဒီကားမှာဆိုလို့ရှိရင်ဒီမှာပါစပတ်တက်လိုင်းလေးပါဝင်တယ်ဒီလမ်းမှာဆိုလို့ရှိရင်ဒီမှာပါစပတ်တက်လိုင်းလေးပါဝင်တာပေါ့เนาะဟုတ်ပြီဒီနေသားမှာကျွန်တော်ကားကိုဒီဘက်လှည့်လိုက်မယ်အဲကြောင့်မို့ကျွန်တော်ကားလေးရအောင်ကျွန်တော်ယူတယ်ပြီးရင် โอเคဒါဆိုလို့ရှိရင်ပါစပတ်တက်လိုင်းတွေရဆုံးမှတ်ကဒီနေရာပါเนาะဟုတ်ပြီအဲ့ဒီနေရာကိုကျွန်တော်ဂိုက်လိုင်းလေးနဲ့ကျွန်တော်တတ်မှတ်ထားလိုက်မယ်โอเคရပြီဒါဆိုလို့ရှိရင်ဒီလွှာနှစ်ခုအခုနကျွန်တော်ဆွဲထားတဲ့ဒီလိုင်းအလွှာเนาะဒီပါစပတ်တက်လိုင်းအလွှာเนาะအဲ့ဒါတွေကမလိုအပ်တော့ဘူးဒီ horizontal line ဒီကားရဲ့ပါစပတ်တက်လိုင်းကိုကျွန်တော်ရှာပေးရမယ်ပန်တူးကိုယူရတယ်ပြီးရင်ဒီပုံစံဒီဆက်တင်အတိုင်းလေးဖြစ်နေရမှာပေါ့နော်โอเคဒီမှာတစ်ချက်ကလစ်မယ်ပြီးရင်ကျွန်တော်ကတ်လှန်လှန်လေးကိုကလစ်တာတင်တယ်နော်ဘာလို့လဲဆိုတော့ဒီကားဘိန်းနှလုံးကအရွယ်စားတိတ်ပြီးတော့ကွာဟမှုတိတ်မဖြစ်နေဘူးနော်โอเคဒါဆိုရင်ဒါညီသွားပြီ escape key ကိုနှစ်ခါနှိပ်မယ်ဒါဆိုရင်ဒီခုနကျွန်တော်ထည့်ထားတဲ့ note လေးတွေပျောက်သွားမှာပေါ့နော်ဟုတ်ပြီးတော့မှဒီ output channel line ကိုတစ်ထပ်ကလစ်မယ်ဒါဆိုနောက်ထပ် shape လေးရတစ်ခုထပ်ပို့လာမယ်နော် okay ပြီးရင်ဒီဘက် channel control key ကိုနှိပ်ပြီးတော့ကျွန်တော်ရွှေ့မှရမှာနော်ဒါ
okay ဒါဆိုလို့ရှိရင်ဒီ line ခုနကျွန်တော်ဆွဲတဲ့ line နှစ်ခုကျွန်တော်ယူလိုက်မယ် okay ဒီမှာစုံမှတ်မရောက်သေးဘူးเนาะကားဒီ perspective line တွေစုံမှတ်မရသေးဘူးအဲ့ဒါကြောင့်မို့ကျွန်တော်ဒီ shape layer ကိုပြန်ယူတယ်ပြီးရင် control key ကိုနှိပ်ပြီးတော့ဒီ shape layer မှာကျွန်တော်နည်းနည်းလေးကျွန်တော်နည်းနည်းလေးရှိရှိလေးဆွဲထားမှရမှာပေါ့เนาะ okay okay ရပြီပြီးရင်ဒီဘက် line ကိုလည်းအဲ့လိုပဲကျွန်တော်နည်းနည်းလေးရှိတာပို့လို့ရတယ်ဒီ line ကokay ဒါဆိုရင်ဒီ line နှစ်ခုရဲ့ဟောနည်းနည်းမြင့်သွားဒါကအောက်က line ဒါကအောက်က line ဟုတ်ပြီဒီအောက်က line ကနေရာမမှန်နေဘူးเนาะဟုတ်ပြီကျွန်တော် control key နဲ့ပြန်ပြီးတော့နည်းနည်းလေးအောက်ချလိုက်မယ် okay ဒါတော့လားဆိုရင်မှန်ပါပြီเนาะဟုတ်ပြီဒါဆိုလို့ရှိရင်ဒီအလွှာအခုကျွန်တော်ဆွဲထားတဲ့အလွှာနှစ်ခုရဲ့ကာအလွှာရေကိုကျွန်တော်ယူလိုက်မယ်เนาะဒီမှာဆိုအလွှာသုံးခုကိုယူချက်တာမှာပေါ့เนาะ okay ကျွန်တော် move tool ကိုယူမယ်ပြီးရင်သူ့ရဲ့ center point ကိုကျွန်တော်ဒီ line ရဲ့စုံမှတ်ပေါ့နော် line ရဲ့စုံမှတ်ကဒီနားမှာရှိရမှာ okay ပြီးရင် control t ကျွန်တော် transform အကြည့်အသေးလုပ်မယ် control t ကျွန်တော် transform လုပ်ပြီးပြီဆိုတာနဲ့ဒီနားမှာအမှန်ချစ်ဖြစ်မဖြစ်ကျွန်တော်တက်ကြည့်ပေါ့နော်အမှန်ချစ်ဖြစ်နေပြီဆိုရင်ရပြီဒီမှာ anchor point လေးပုံနေပြီနော်ဒီ center point လေးကိုခုနနေရာမှာပြန်ပြီးတော့ထားပေးလိုက်မယ် okay ပြီးရင်order key ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီတောက်ဖြတ်ကနေပြီးတော့အကြည့်အသေးပြန်ပြီးတော့ချိန်ညှိလို့ရမှာပေါ့နော်။ဟုတ်ပြီကျွန်တော်ရွှေ့မယ်ဆိုလို့ရှိရင်လည်းဘူဘတ်တီဘက်ပဲကျွန်တော်တို့ရွှေ့ပိုင်ခွင့်ရှိမယ်။ okay ဒီနေထားမှဆိုရင် order key ကိုနှိပ်ပြီးတော့ကျွန်တော်တို့အကြည့်အသေး adjust နည်းနည်းပြန်လုပ်မယ်။ okay အဓိကကဒီစုံမှတ်တွေကဒီ line ထဲမှာပဲရှိနေရမှာနော်။အရွယ်စားကကိုကြိုက်တယ်လို့ချိန်ညှိပြီးလို့ရတာ။အပေါ်နေရာရွှေ့မယ်ဆိုရင်ပြန်ညာရမယ်အပေါ်အော်တိုမရဘူးပေါ့နော် okay ကျွန်တော်ဒီနေ sorry okay ကျွန်တော်ဒီအနေထားတော့ကျွန်တော်ယူလိုက်မယ်ပြီးရင်ကျွန်တော်အမှတ်ပေးလိုက်မှာပေါ့နော် okay ဒါဆို guideline ကိုကျွန်တော်မလိုအပ်တော့ဘူးဒီ line နေလဲကျွန်တော်မလိုအပ်တော့ဘူးဖြတ်လိုက်တော့မှာ okay ဒါဆိုရင်ကျွန်တော်အထားအတူကမှန်ကန်တဲ့အထားအတူဖြစ်မှာပေါ့နော်ဟုတ်ပြီဒီပုံမှာကျွန်တော်ဒီ card drift ဆွဲတဲ့အနေထားပေါ့နော်အဝိဘာကာဒရစ်ဆွဲမယ်ဆိုလို့ရှိရင်ဒီဘက်ခြံမှာအငွေ့လေးတွေရှိရမှာပေါ့နော်အဝိကျွန်တော်ဒီကာဒရစ်ဆွဲတဲ့ပုံကိုကျွန်တော်အရင်လေ့လာလိုက်တယ်ကျွန်တော် Google မှာကျွန်တော်ကာဒရစ်ဆွဲတဲ့ပုံလေးကျွန်တော်လိုက်ရှာလာလိုက်တယ်နော်ဒါကာဒရစ်ဆွဲမယ်ဆိုရင်ဒီလိုမျိုးအငွေ့လေးတွေရှိတာပေါ့နော်ဟုတ်ပြီ okay ဒီထဲမှာမှာကျွန်တော်ဒီပုံလေးကိုယူလိုက်မယ် okay ဒီပုံလေးကိုအဲဒီပုံမှာပါတဲ့အငွေ့လေးတွေကိုကျွန်တော်ဒီကားမှာလက်ထည့်မှာပေါ့နော် okay ဒီအနေထားလေးကျွန်တော်ယူမယ်ဒါတော့ဒီပုံကိုကျွန်တော်ဒီအငွေ့တက်တက်ပဲကျွန်တော်လိုချင်တာနော်အဲ့ဒါကြောင့်မို့ကျွန်တော် channel လေးတစ်ချက်သွားကြည့်ကြည့်မယ် channel လေးဝင်မယ်ဒီမှာ red ဒါ green ဟုတ်ပြီ green ဆိုလို့ရှိရင်ကားနဲ့ဒီအငွေ့နဲ့ကယောနှောတဲ့အနေထားဖြစ်နေတာနော်ဟုတ်ပြီ blue ကြည့်ကြည့်မယ် blue ဆိုလို့အဲ့လိုပဲယောနှောတဲ့အနေထားဖြစ်နေတာပေါ့နော်ဟုတ်ပြီ redရက်ဆိုလို့ရှိရင်တိတ်ပြီးတော့ယောနှောတဲ့အနေအထားတိတ်မဖြစ်ဘူးပေါ့နော်ဟုတ်ပြီအဲ့ဒါကြောင့်မို့ကျွန်တော်ကဒီ channel တွေကိုပေါင်းဆက်ပေးရမှာပေါ့နော်ဟုတ်ပြီဒါကြောင့်မို့ကျွန်တော်ကဒီ red channel ကိုနှစ်ဆင့်ကျွန်တော်ယူလိုက်မယ်ဆိုလို့ရှိရင်ဒီအမဲလေးတွေကပို့ပြီးတော့နှက်မှောင်ပြီးတော့အငွေ့နဲ့ကွက်ကွက်ပြပြဖြစ်သွားမှာပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ကဒီ RGB channel ကိုပြန်ယူထားလိုက်မယ်ပြီးရင်ကျွန်တော် image တွေကိုသွားမယ်ဒီမှာ calculation ဆိုပြီးတော့ရှိတယ်နော် calculation ဆိုတာကျွန်တော် channel နှစ်ခုကိုပေါင်းဆက်ပေးလို့ရတယ်နော်ကျွန်တော်က red channel ကိုကျွန်တော်ကနှစ်ခါလိုချင်တာအဲဒါကြောင့်မို့ calculation နဲ့တွတ်မှာပဲရမယ်။ calculation ကျွန်တော်ယူလိုက်မယ်။ပြီးရင်ဒီနေ့မှာ red channel ဖြစ်ရမယ်။ audio လည်း red channel ဖြစ်ရမှာ။ဒါဆိုရင်ဒီ smoke နဲ့ car ကကွက်ကွက်ပြပြဖြစ်သွားပြီပေါ့နော်။ဒီ blend မှုမှာကျွန်တော်တို့ soft light နဲ့တုံးမလား overlay နဲ့တုံးမလား multiply နဲ့တုံးမလားပေါ့နော်။ဒီနေထားမှာတော့ကျွန်တော် multiply ကိုပဲယူချက်လိုက်ပေါ့နော်။ multiply ကပို့ပြီးတော့ကွက်ကွက်ပြပြဖြစ်တာပေါ့နော်။ဒါဆိုရင်ကျွန်တော် okay ကို click လိုက်မယ်။ဒါဆို alpha 1ဆိုပြီးတော့အလှော်တလှော်ကြာလာပေါ့နော်။ဒီ channel ထဲမှာနော်။alpha 1ဆိုတော့အလှော်တလှော်ကြားလာမယ်ဒီအလှော်မှာမှကျွန်တော်ဒီကားတွေကိုလုံးဝပါဝင်မှုမရှိစေချင်ဘူးအဲ့ဒါကြောင့်မို့ကျွန်တော် brush ကိုရွေးတယ် brush မှာအမဲရောင်ဖြစ်ရမှာပေါ့နော်ဒီကားလေးကအမဲရောင်ဖြစ်နေရမှာနော်ပြီးရင် blend မှုမှာကျွန်တော်ကအခုဆိုရင်ကျွန်တော် brush နဲ့ဆွဲမယ်ဆိုရင် brush နဲ့ဆွဲမယ်ဆိုရင်အဖြူပါပါသွားမှာနော်ဟုတ်ပြီကျွန်တော်ကအဖြူတွေနေရာကိုတိုက်ပြီးတော့မထိခိုက်ခြင်းဘူးအမဲနေရာတွေခဲနေရာတွေကိုပဲကျွန်တော်ထိခိုက်မှုဖြစ်နေတယ်အဲ့ဒါကြောင့်မို့ကျွန်တော်ဒီနေရာမှာကျွန်တော် overlay ကိုယူထားတင်တယ်ဒါဆိုကျွန်တော်ဆွဲလို့ရှိရင်အဖြူတွေမှာထိခိုက်မှုအားနေသွားမှာပေါ့နော် okay opacity မှာ flow မှာတော့ကျွန်တော် fade
50% of time, no? Okay, being the carnea little general, say she and a lady live with a pet in our hobby, obviously, flu, nazi, and a name yaw, or a general, not say love at all, no man. Okay, Tigati Nama, smoke a fairly penny yaw, no? Okay, the pH is not purely pure. I mean, the pH on the net is pure. Not pure, I mean, really. Okay, the last one is how to know simply by no. How we know that the F1 is the need how to know selection region resolution. Control save on a control order set. Pure mobile selection region. That's what I want. RGB channel. Pure point. I mean, the RGB channel. Pure to me. The need how much you know control order set. Clean. I mean, that's what you know. That's what you know. The amount of time the pure near you to selection lobby mobile. Okay, that's why the law control G is what you know. PM moves to you, man. The layer one so that law, you know, Guna Pony that hell. Okay, the mother, the and with the tab, yeah, I'm a carny area. Piano, you wanna? Okay, the need hammer control T, you know, a GT low man. Okay, the need hammer, she am on. Okay, ini tahu macam mana semua bawa muka apa tu ada, mana? Ajar macam mana di luar control J tapua lah macam ni, pula tu lah macam, nanti cak control J, macam mana lojina ini tahu yang ada itu bawa biar macam mana? Okay, macam mana ini tahu di dalam lojina, hobi dah macam ni di liar wangan ni biar, di liar food itu mana, macam mana bawa dah dari ngaku sih dah mana? Ada macam mana liar pawan itu macam control E, liar pawan itu macam dah tu terlalu ada pihon pihon tu macam mana? Okay, pido macam mana ni aja, macam control T, mana ni, sweet ada ni. Okay. Control T, mana ni, lapian T je ni. Okay, the lalang ni tahu tu totally fine ni, bila na. Biro mac di liau, jono liam mac awalai mac. Biye press ku jono jui mac. Press mac, jono di nali dia umur lujin, na di nali mac angui pawai na berlujin, na. Ada jono jono ameyau ni jui lai mac. Biye obas flu mac jono ngaji laut halai mac, na di nali dia jono ameyau press ni lai bido piah bila mac. Habis di ni mac jono piah dah mac piah usul lah. Pujang bawa macam no, amai ni apa poni, na, tapi memang piah, ubahlu dah suruh, kuna macam no, ubahli mu jui dah lo, na, ada li di tadi tapi ya, macam no, memang piah piah lah, okay. Jadi perasa ini cina piah tu, buat sauce piah sih lah, na. Okay, pilih sini. Di bawah channel nak jono di mew brush wine pihak beli tu, maya. Warna brush wine pihak ni, rasa kongkong maya. Warna ada jom jono smoke brush pihak ni. Di nama jono di mana smoke brush ku jono jual ni. Okay. Habis jono di mana smoke brush, di smoke brush lalu dah jono pihak beli mana yang itu. Tadi di brush kita jom mata uno smoke brush ni lalu. Okay, di dalam ini tahu nama, na. Okay, dah jono lewa brush low resolution ye. Now candy, apiu pih ame, jono lujane di subject ga ame yang pih ame, na. Di ni tahu resolution ye. Now candy ame subject ga apiu pih ni lah, na. Habis jono tukang inverse low lah, ame control I, tahu resolution ye. Di subject di ame, now candy apiu pih tu ame, na. Tama jono pih ame lo change je nazo ye, control A. Di nama asin yang pih ni lah, jono lujane, ada jono di mana. Lain ni dia, cuma nenek terima je. Kuna senjang ni dia, piatu sama mana?
okay ပြီးတော့မှဒါကိုကျွန်တော်က brush လောက်မှာဆိုလို့ရှိရင် add တဲ့တော့မှာပြီးရင်ဒီမှာ define brush preset ဆိုပြီးရှိတယ်เนาะကျွန်တော် okay နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်smoke လို့နာမည်ပေးလိုက်မယ်เนาะ okay ဒါဆိုကျွန်တော် smoke brush တခုရလာပြီပေါ့เนาะ okay ဒီနေသားမှာကျွန်တော်တို့ဒီတိုင်းဖြတ်လို့မရအောင်ကျွန်တော် new layer လေးခေါ်လိုက်မယ်ဒါဆိုရင်ကျွန်တော် smoke brush ကဒီလိုမျိုးသွားနေမှာเนาะ opacity 100 flow 100နဲ့အရင်ဆန်းပါဒါ smoke brush မဖြစ်သေးဘူးเนาะအဲ့ဒါကြောင့်မို့ကျွန်တော်ကဒီ brush setting ကိုအခုကျွန်တော်ရွေးချယ်ထားတာဒီ brush ပြီးတော့ခုနကျွန်တော်တို့ brush တိဆောက်ထားတဲ့ smoke brush ရွေးထားတယ်เนาะအဲဒီနေသားမှာကျွန်တော်က opacity 100 flow 100ဒီမှာ normal ဖြစ်နေရမယ်ပြီးရင်ဒီ brush setting အိုင်ကွန်ကိုကျွန်တော်ကလစ်လိုက်မယ်ဒါဆို brush setting ကျလာပြီเนาะပြီးတော့မှကျွန်တော်ဒီမှာ spacing ကိုကျွန်တော်ရွှေ့လိုက်မယ်ဆိုလို့ရှိရင်ခုနလိုမျိုးမဟုတ်တော့ဘူးဒီနည်းနည်းလေးခြားသွားပြီပေါ့နော်โอเคဒီအနေထားမှာဒါတော့အဆင်ပြေတယ်ကျွန်တော် control z control z โอเค spacing မှာကျွန်တော် 155 လောက်ထားရတယ်โอเคပြီးရင်ကျွန်တော်ဒီ shape ကိုကျွန်တော်တို့ရွေးမယ်ဒီမှာ size adjuster ဆိုတာအရွယ်အစားပြောင်းလဲမှုဖြစ်သွားမှာပေါ့နော်ကျွန်တော်ဆွဲလိုက်လို့ရှိရင်အရွယ်အစားအကြီးအသေးတွေပြောင်းလဲမှုဖြစ်မယ်ဒီအနေထားမှာတော့ကျွန်တော်နည်းနည်းလေးလောက်ပဲပြောင်းလဲမှုဖြစ်ခြင်းတယ်โอเคပြီးရင်ကျွန်တော်တို့ဒီမှာ angle ကိုကျွန်တော်တို့လှည့်တာပြီးလို့ရတယ်နော်ဒါဆိုရင်ဒီ smoke တစ်ခုနဲ့တစ်ခုက angle မတူတော့ဘောနော်ဒါဆိုလို့ရှိရင် smoke က angle မတူတော့ဘောနော်โอเคအဲဒါဆိုရင်ဒါဒီ smoke အနေထားမှာဆိုလို့ရှိရင်တော့ကျွန်တော်တို့လှည့်တာပေးတင်တာဘောနော်ဒီ angle ကိုကျွန်တော်တို့အဲနည်းနည်းလေးထည့်တာပေးတင်တာဘောနော်ပြီးရင်ဒီမှာ scatter ဆိုတာပြန့်ကျေအောင်လုပ်လိုက်တာဘောနော်โอเคကျွန်တော်ရွှေ့လိုက်မယ်ဒါဆိုရင် smoke တွေကပြန့်ကျေကျေဖြစ်သွားမှာနော်โอเคဒီမှာကျွန်တော်တို့ဘူးလောက်လာလို့ရှိရင်ဒါဒီဒီပြန့်ကျဲမှုတွေနှစ်ဆဖြစ်သွားမှာပေါ့နော်ဟုတ်ပြီဒီမှာမှာအဲ spacing မှာအဓိကဖြစ်နေတာနော်ဒါ spacing လေးနည်းနည်းလေးပြန်ကျောက်လိုက်မယ် okay ပြီးရင်ဒီ scatter မှာကျွန်တော် boost ကိုမယူတော့ဘူး okay control z okay တိုက်ပြီးတော့တဘာမှမကြရသေးဘူး smoke အဲ spacing ကနည်းနည်းလေးပြန်လာ okay အဲ့ဒါပြီးရင်ကျွန်တော်ဒီမှာ transfer ဆိုတာတခုထည့်ပေးရမယ် transfer ဆိုတာဒီ opacity အနည်းများပါနော်ဒါမှ smoke နဲ့တူပါနော်ဒီ transfer ကိုကျွန်တော်ထည့်ပေးလိုက်မယ်ဆိုလို့ရှိရင်ဒီမှာ opacity ဒီ 100% အဲ့လိုမျိုးဖြစ်နေမှာပါနော် okay ဒီမှာမှကျွန်တော် opacity တွေကိုလည်းကျွန်တော်တို့ပြန်ပြီးတော့ change ကြီးပေးလို့ရတယ်ဒါ100ပို့ပြီးတော့မိုက်တာပါနော် okay ဒီမှာကျွန်တော်ဆွဲမယ်ဆိုလို့ရှိရင်နည်းနည်းလေးပြန့်ကျဲနေတာနော်အဲ့ဒါကကျွန်တော် spacing မှာspeed ချတာလေးနည်းနည်းများတော့လို့เนาะโอเคဒါဆိုရင်တဘာဝကြာလဲ smoke လေးရတာနည်းနည်းလေးပြန် short မယ် spacing မှာโอเคဒါဆိုလို့ရှိရင်အဆင်ပြေနေပြီပေါ့เนาะဒါလောက်လေโอเคဒါလောက်လောက်ကြိုက်ပြီဒါဆိုလို့ရှိရင်ဒီလွှာကျွန်တော် test sample ကိုဖွင့်လာတာเนาะဒီလွှာလေးကျွန်တော်ဖြတ်လိုက်တော့မယ်ပြီးရင်ဒီ brush setting လည်းမလို့တော့ကျွန်တော်ပိတ်လိုက်တော့မယ်ပြီးရင်ဒီ smoke ရဲ့ layer map thumbnail ကိုကျွန်တော်ယူပြီးတော့အမဲရောင်လေးယူတာရမှာနော်အမဲရောင်လေးယူပြီးတော့ဒီနာလေးလေးကျွန်တော်လိုက်ပြီးတော့ဖြတ်ပြလိုက်မယ်ဒါဆိုလို့ရှိရင်တဘာဝကြကြ smoke လေးရအောင်ပေါ့နော် okay ဒါများလာတယ်များသွားရင်ကျွန်တော် opacity တို့ flow တို့လျှော့ပြီးတော့ကျွန်တော်တို့ဖြတ်လို့ရတာပေါ့နော်โอเคဒါလာလာဆိုရင်ဒီနာလေးမှာအဆင်ပြေနေပြီကျွန်တော် normal brush ကိုပြန်ပြောင်းလိုက်တော့မယ်အဲဒီမှာ normal source round ပေါ့နော် source round မှာကျွန်တော် 35% โอเคဒီအနာဇွန်လေးတွေလိုက်ပြီးတော့ဖြတ်ပြလိုက်မယ်โอเคဒီနာမှာကုနာကာပုံရိပ်လေးတခုရှိနေတယ်နော်ဒါလေးပါကျွန်တော်ဖြတ်လိုက်တော့မယ်โอเคဒီနေသားမှာကျွန်တော်ကြည့်မယ်ဆိုရင်အဲဒီနားလေးတွေကတိုက်ပြီးတော့ smoke တက်ရမှုတိုက်ပြီးတော့မရှိသင့်ဘူးပေါ့နော်ဒီကားရဲ့ဒီအနောက်နေရာမှာနော်โอเคအဲဒါကြောင့်မို့ကျွန်တော်ဒီနားလေးကိုတက်ရမှုမလုပ်ခြင်းဘူးအဲကြောင့်ကျွန်တော်ဒီတိုင်းဖြတ်မယ်ဆိုလို့ရှိရင်တော့တဘာဝမကြအောင်နော်အဲကြောင့်ကျွန်တော် smoke brush နဲ့ပဲကျွန်တော်ဖြတ်လိုက်တော့မယ် smoke brush ကိုပြန်ယူမယ်
office mode မှာ ကျွန်တော် opacity နည်းနည်း ထပ် short လာခြင်းတယ် Okay ပြီးရင် ဒီ car အောက်မှာ အငွေ့လေးတွေ နည်းနည်း လေး ပြန် ပြီးတော့ ထည့် လိုက်တာ ပို့ပြီးတော့ တဘာဝ ကျမှာပေါ့ နော် အဲဒါကြောင့် မို့ ကျွန်တော် နောက်ထပ် new layer တွေတစ်ခု ခေါ် လိုက်မယ် ဒီ smoke brush နဲ့ပဲ ဒီ smoke color လေးကို ယူ လိုက်မယ် ပြီးရင် ဒီ နားလေး လေးမှာ ကျွန်တော် နည်းနည်း လေး ပြန် ထည့်မယ် brush size တီး လိုက်မယ် Okay. ဒါဆိုလို့ရှိရင်ဒီမှာ drift ဆိုရတဲ့အနေထားလေးတစ်ခုရအောင်เนาะပြီးလို့ရှိရင်ဒီနားလေးမှာလည်းဒီ smoke လေးတွေရှိနေရမယ်အဲ့ဒါကိုတော့ကျွန်တော်ဒီခုနကဒီ smoke လေးနဲ့ပဲထည့်လာတော့မယ်เนาะ Okay. ဒါကကားရဲ့အနောက်မှာရှိရမှာအဲ့ဒါကြောင့်မို့ကျွန်တော်ဒီ smoke လေးရောကားရဲ့အောက်ပို့လိုက်မယ်ဒါဆိုကားအနောက်ရောက်သွားမယ်เนาะ Okay ပြီးတော့မှသူ့ကိုကျွန်တော်အမဲရောက်နေတဲ့မပါဝင်တာမလို့ခြင်းဘူးဒါကြောင့်မို့သူ့ကိုကျွန်တော် screen ပြောင်းလိုက်မယ် Okay. ပြီးရင် control T အကြီး T ကျွန်တော်လောက်မယ် Okay. ဒါဆိုရင်တဘာဝကြားတဲ့အနေထားတစ်ခုရပြီပေါ့နော် Okay ပြီးတော့မှကျွန်တော်ကားရဲ့အရိပ်လေးတွေကိုနည်းနည်းလေးပြန်ပြင်ဆင်ခြင်းနဲ့ကားရဲ့အရိပ်ကကျွန်တော်နည်းနည်းလေးပြန်ပြီးတော့တင်းလိုက်မယ် Okay. Okay ပြီးလို့ရှိရင် Okay like ဒီဘက် channel ကနေလာနေတာဆိုတော့ကားရဲ့အရိပ်ကဒီဘက် channel ကိုနည်းနည်းလေးကျနေတင်တာပေါ့နော် Okay ဒါကြောင့်ကျွန်တော်ဒီကားလေးရောက်ယူလိုက်မယ် ဒီကားလေးရဲ့ layer thumbnail ပေါ်မှာကျွန်တော် control key ကိုနှိပ်ထားပြီးတော့တစ်ချက် click လိုက်မယ်ဆိုရင်ဒီကားရဲ့ shape အတိုင်းကို selection ရလာမှာပေါ့နော် ပြီးတော့မှ ရိုက်ကကားရဲ့အောက်မှာရှိရမှာအဲ့ဒါကြောင့်မို့ကျွန်တော်ကားရဲ့အောက်ကအလွှာတစ်ခုကျွန်တော်ယူလိုက်တယ် ပြီးတော့မှကျွန်တော် new layer ခေါ်လိုက်မယ်ဆိုရင်ကျွန်တော်ယူချိန်ထားတဲ့layer ရဲ့အပေါ်ကိုတက်လာမှာပေါ့နော် new layer တစ်ခုရလာမယ် ပြီးတော့မှကျွန်တော်ကအမဲရောက်ပေါ့နော် Okay အမဲရောက်လေးကို order bus page အမဲရောက်ဖြည့်လိုက်မယ် ပြီးရင် selection ဖြောက်လိုက်မယ် control D ဒါဆိုအမဲရောက်အရည်လေးတစ်ခုရလာပြီ ပြီးတော့မှ control T ကျွန်တော်အကြီးသေးလောက်မယ် ဒီအရည်ကိုကျွန်တော်လောက်နေတာနော် ဒီအရည်ကို Okay ပြီးတော့မှကျွန်တော် control key ကိုနှိပ်ပြီးတော့ကျွန်တော်အောက်ဆွဲချလိုက်မယ်ဆိုရင်ဒီလိုမျိုးဖြစ်လာမှာပေါ့နော် Okay ပြီးတော့မှကျွန်တော်ဒီဘက် channel ကိုလည်း adjust နည်းနည်းလောက်မယ် control key ကိုဖိလိုက်ပြီးတော့ကျွန်တော်ဒီတောက်ဖြတ်လေးတွေကိုကိုလိုသလိုပြန်ပြီးတော့ချိန်ညှိပေးလို့ရတာပေါ့နော် Okay ဒီနေသားလေးတော့ဖြစ်တင်တယ်။ဟုတ်ပြီဒီနားလေးမှာပေါ်နေတယ်ဆိုတာကဒီ smoke ကြောင့်ပေါ်နေတာနော်။ဟုတ်ပြီတော့ဒီ smoke လေးကိုကျွန်တော်နည်းနည်းလေးတန့်ရှင်းလေးလုပ်ပေးတင်တယ်။ဟုတ်ပြီဒီ shadow တစ်ချက် ပိတ်ထားလိုက်မယ်နော်။ဒီ smoke လေးရောက်ကျွန်တော်ယူတယ်။ပြီးရင် brush ကျွန်တော်ယူမယ်။ brush ဒီ normal brush ဖြစ်နေရမှာနော် soft round ပြီးတော့မှဒီနေရာလေးကျွန်တော်မလိုချင်ဘူး layer map thumbnail ကိုယူတယ်။ဒီမှာအမဲရောက်ယူတယ် opacity 100 flow 100 normal ဖြစ်ရမယ်နော် Okay ပြီးတော့မှဒီနားလေးတွေကို light ဖြတ်ပေးလိုက်မယ် Okay. Okay, ကျွန်တော် mood ကိုယူလိုက်တယ်နော်။ပြီးရင်ဒါကိုကျွန်တော် opacity နည်းနည်း လေး short မယ်။ opacity မ short ခင်မှာသူ့ကိုကျွန်တော် multiply လို့ပေးလိုက်မယ်။ opacity နည်းနည်း လေး short မယ်။ပြီးရင်အရိပ်ကနည်းနည်းလေးမှုန်သွားတင်တော့အခုပြပြတတားကြီးဖြစ်နေတယ်နော်။အဲဒါကြောင့်ကျွန်တော် fader တဲ့က နေပြီးတော့ blur ကျွန်တော် motion blur နဲ့ထည့်လိုက်မယ်နော်။ motion blur ကားကဒီလိုမျိုးသွားနေတာနော်။ ဒီလိုမျိုးသွားနေတာဖြစ်တဲ့အတွက် motion blur ကိုကျွန်တော်ဒီလိုမျိုးလေးပဲထည့်လိုက်တော့မယ် Okay ဒါဆိုလို့ရှိရင်အရှိန်လေးတစ်ခုဖြစ်သွားမှာပေါ့နော် Okay Okay ပြီးလို့ရှိရင်ဒီကားရဲ့အရိပ်တဘောတရားရဒီကားနဲ့နီးတဲ့နေရာမှာအရိပ်ပို့ပြီးတော့ပြင်မယ်ဒီဘက်ခြမ်းမှာအရိပ်ပို့ပြီးတော့ source ဖြစ်ရမှာပေါ့နော် ဟုတ်ပြီ ဒါကြောင့်မို့ကျွန်တော်ဒီအလွှာကိုကျွန်တော် opacity လေးနည်းနည်းလေး ပြန်ပြီးတော့ short ခြင်းနဲ့ ဒီဘက် channel မှာ source ဖြစ်တာပေါ့နော်ဒီအရိုက်က source ဖြစ်မယ်နောက်ပြီးတော့ဒီ shadow အလွှာကိုပဲဒါကျွန်တော် shadow လို့နာမည်ပေးလိုက်မယ်ဒီ shadow အလွှာကိုနောက်ထပ်အလွှာတစ်ခုထပ်ပွားလိုက်မယ် control j ဒါဆို shadow အလွှာလေးနှစ်ခုဖြစ်သွားပြီ
ဒီဒုတိယပွားလိုက်တဲ့အလွှာကိုကကျွန်တော်ကားအောက်ပိုင်းအတွက်ကျွန်တော်လိုချင်တာเนาะအဲ့ဒါကြောင့်မို့ကျွန်တော်ကဒီအလွှာကိုကျွန်တော်လေယာဉ်မှအောက်လိုက်မယ်ပြီးရင် brush ကိုယူမယ် opacity တရား flow တရားဟုတ်ပြီကျွန်တော်အမဲရအောင်နော်ဒီနာလေးမလိုချင်တော့ဒီကာနာအကက်ရအရေးလေးပေါ့နော်ဒါ okay ပြီးတော့မှသူ့ကို opacity ကျွန်တော်နည်းနည်းလေးလိုက်တင်ပြီးလိုက်မယ် okay ဒါဆိုရင်ဒီအရေးလေးနည်းနည်းပို့ပြီးတော့တဘာဝကြတဲ့အရေးတစ်ခုရအောင်နော်ပြီးတော့မှဒီနှစ်ခုလုံးကျွန်တော်ရွေးပြီးတော့ group ဖွဲ့လိုက်မယ်ဒါကကျွန်တော် shadow လို့ပေးလိုက်မယ်နော် shadow ဟုတ်ပြီခုနကဒါကကားနောက်ကဒါကားရှိရ smoke လေးနော်ဒီ smoke ကနည်းနည်း hash ဖြစ်နေတယ်နော်ဟုတ်ပြီဒါကိုကျွန်တော်ကဒီလိုမျိုးပုံစံလေးဖြစ်တော့အောင်ကျွန်တော်ဘလာတင်တယ်ဒါကြောင့်မို့ fader တဲ့ကနေပြီးတော့ဘလာ garden ဘလာ okay နည်းနည်းလေးမှုံသွားတာပူပြီးတော့တဘာဝကြာမှာပေါ့နော်ဟုတ်ပြီဒီအရေးကိုလည်းဒီ smoke ကိုလည်းကျွန်တော် group ဖွဲ့လိုက်တော့မယ် control g ဒါကိုကျွန်တော် smoke လို့ပေးလိုက်မယ် okay ဒါကကားပေါ့နော်ဟုတ်ပြီကျွန်တော်ပြန်စဉ်းစားမယ်ဆိုလို့ရှိရင်အဲနေရက်အလင်းရောင်ကဒီဘက်ခြံကနေလာနေတာဒါကြောင့်မို့ကားရဲ့ဒီဘက်တစ်ခြံလုံးဒီ shadow ဝင်နေတင်တာပေါ့နော်အဲဒါကြောင့်မို့ကျွန်တော်က calf ကိုကျွန်တော်ခေါ်မယ်ပြီးရင်ဒီအလွှာဒီတပုံလုံးတက်ရောက်နေပါနော်ကျွန်တော်ကားကိုပဲတက်ရောက်နေတာဖြစ်တဲ့အတွက် clip image တွေထိုးလိုက်မယ်ဆိုရင်ဒီအလွှာဒီကားကိုပဲတက်ရောက်မှုဖြစ်တော့မှာပေါ့နော် okay ဒီဘက်ခြံက shadow ကြာရမယ် okay ပြီးရင်ဒီ layer mat thumbnail ကိုကျွန်တော်ရွေးထားတယ် brush ကိုယူမယ်ဟုတ်ပြီဒီ layer mat thumbnail မှာကျွန်တော် inverse လောက်လိုက်တော့မနော် control i inverse ဒါဆိုရင်အမဲရောင်ဖြစ်သွားတဲ့အတွက်ဒီ effect တွေကျွန်တော်မမြင်ရတော့ဘူးဒီနေသားမှာ opacity တရား flow တရားနဲ့ brush အဖြူဖြစ်ရမှာပေါ့နော်ဒီမှာအမဲဆိုတော့ကျွန်တော်တို့ကဒီမှာ brush ကအဖြူဖြစ်ရမှာပေါ့နော် okay ဒီနားလေးတွေကျွန်တော်မဲချင်တာ okay ဒါဆိုရင်ဒီနားလေးတွေက shadow ကျလာမှာပေါ့နော် okay ပြန်ကျွန်တော်ဒီ shadow ကျွန်တော် opacity နည်းနည်းလေးရှော့ခြင်းနဲ့ opacity နည်းနည်းရှော့လိုက်မယ် okay okay ပြီးလို့ရှိရင်ဒီကားကိုကျွန်တော်ကဒီဒါဆိုဘိန်းကယက်နေတဲ့သဘောဖြစ်နော်ဒီမှာ drag ကဆွဲနေပြီးတော့ဘိန်းကယက်နေအဲ့လိုဖြစ်နေတာနော်ဟုတ်ပြီကျွန်တော်ဘိန်းကိုနည်းနည်းလေးလှည့်ခြင်းနဲ့ဒါကြောင့်မို့ကျွန်တော်ဒီ mark 2လေးယူပြီးတော့ဘိန်းပုံစံလေးကိုကျွန်တော် slash မှတ်လိုက်ပါဘောနော်ပုံမှန်ဆိုတော့ pan 2နဲ့မှတ်တာပို့ပြီးတော့ common နဲ့ results ကိုကျွန်တော်တို့ရအောင်ပါဘောနော်ဒါအလွယ်ပဲကျွန်တော်မှတ်လိုက်တာ okay ဒါဆိုရင်ဒါကိုကျွန်တော် control g ဆိုတော့ကျွန်တော်အလွှာပွားလိုက်မယ်ပြီးရင်ဒါ၄ဒီအလွှာ၄ကားပေါ်မှာပဲတက်ရောက်မှုရှိရမှာနော်ဒါတက်တက်ဖြစ်သွားပြီကျွန်တော် clip image ထိုးပေးလိုက်မယ် order key ကိုနှိပ်ပြီးတော့ clip image ထိုးလိုက်မယ်ဆိုရင်ဒီနှစ်လွှာလုံးဒီကားပေါ်မှာပဲတက်ရောက်မှုရှိနေမှာပေါ့နော် okay okay ဒါကဘိန်းတက်တက်ပေါ့နော်ဒါ okay ဒီလွှာကိုကျွန်တော်ဒါကခုနကကျွန်တော်ဒီအဝိုင်းလေးနဲ့ကျွန်တော်ခွဲထုတ်လိုက်တဲ့အလွှာပေါ့နော်ကားဘိန်းအလွှာပေါ့နော်ဒီလွှာရဲ့ layer tamani ပေါ်မှာကျွန်တော် control key ကိုနှိပ်ပြီးတော့တစ်ချက် click လိုက်မယ်ဆိုရင်ဒီ layer ရဲ့ shape အတိုင်းကိုကျွန်တော်တို့ selection ရလာမယ်ပြီးလို့ရှိရင် fader လေးသွားမယ်ကျွန်တော် selection ရှိနေဖို့တော့လိုတယ်နော်ပြီးရင်ကျွန်တော် fader လေးသွားမယ် blur ပြီးတော့ကျွန်တော်ဒီမှာ radial blur ကိုကျွန်တော်ယူလိုက်မယ်ဒီနေသားမှာကျွန်တော်ဒီဘိန်းကိုလဲစီနေတာဖြစ်တဲ့အတွက် spin ဖြစ်နေရမှာပေါ့နော် okay ဒီမှာကျွန်တော်ဘလောက်ပမာဏလှည့်မလဲပေါ့နော် okay ကျွန်တော်25လောက်ထားကြည့်မယ် okay okay ဒါဆိုကားဘိန်းဒီလဲတဲ့ပုံစံမျိုးဖြစ်သွားပြီပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ selection မှတ်တာပြီဘူးတော့လို့တာနော်ဘာလို့ selection မရှိလို့ရှိရင် center point ကဒီတပုံလုံးရဲ့ center point ကိုသူယူပြီးတော့သူကလှည့်လိုက်မှာနော်အဲကြောင့်ကျွန်တော် selection ပေးထားတဲ့အတွက်ဒီ selection အဲမှာရှိတဲ့ center point ကနေပြီးတော့ပဲသူလှည့်လိုက်တာပေါ့နော် okay control d ကျွန်တော် selection ဖြောက်လိုက်တော့မယ်ပြီးရင်ဒီအနောက်ဘက်ကဘိန်းကိုလည်းအတိုင်းမယ်ကျွန်တော်တို့ slam မှတ်လိုက်မယ်ပြီးရင် control j ကျွန်တော် click လိုက်မယ်ဆိုရင်ဒါဒီအကုန်လုံး clip image ပြုတ်ပြီးတော့အကုန်လုံးရှုပ်ကုန်ပြီနော်အဲဒါတော့ clip image လေးပြန်ထိုးပြီးလိုက်တော့သူအဆင်ပြေသွားမယ်ကျွန်တော်ဒီ control j နဲ့ပွာလိုက်တဲ့အလွှာကားမှပဲတက်ရောက်မှုရှိခြင်းနဲ့အဲကြောင့်မို့ကျွန်တော် order နဲ့ clip image ပြန်ထိုးလိုက်မယ်ဆိုရင်ဒီအလွှာ၃ခုဒီကားပေါ်မှာပဲတက်ရောက်မှုရှိမှာပေါ့နော် okay ဒါကကျွန်တော်နောက်ဆုံးပွားလိုက်တဲ့ကားဘိန်းပေါ့နော်ဟုတ်ပြီဒါကိုကျွန်တော် control key နှိပ်ပြီးတော့ဒီ layer thumbnail မှာကျွန်တော်တစ်ချက် click လိုက်မယ်ဆိုရင်ဒီကားဘိန်းအတိုင်းကျွန်တော်တို့ selection တစ်ခုရလာမယ်ပြီးရင်ကျွန်တော် fader လည်းသွားမယ် blur ဒီမှာ radial blur ကျွန်တော်တို့ရွေးလိုက်မယ်ခုနကကျွန်တော် 25% ထည့်ထားတယ်ဆိုရင်ဒီမှာလည်းကျွန်တော် 25% ထည့်ပေးရမှာပေါ့နော်ပြီးရင် okay ကျွန်တော် click လိုက်မယ်ဒါဆိုအနောက်ဘိန်းနဲ့လဲပါပြီပေါ့နော်
Okay, control D selection ဖြောက်လိုက်တော့မယ်နောက်တစ်ခုကျွန်တော်ဒီကာအရှိန်ပေါ့နော်ဒီ penny effect ပေါ့နော်ဒီအနောက်ဘက်ချမ်းတွေကspeed effect လေးတစ်ခုထည့်ခြင်းနဲ့အဲကြောင့်ကျွန်တော်ဒီ layer လေးကို background layer ကို control J ဆိုတော့ကျွန်တော်ပွားလိုက်မယ်ပြီးရင်ကျွန်တော် right click တူကိုကျွန်တော် smart object တစ်ချက်လောက်လာလိုက်မယ်နော် smart object ဘာလို့လောက်တာလဲဆိုတော့ကျွန်တော်ထည့်လိုက်တဲ့ဒီ speed effect ကိုကျွန်တော်လိုသလိုအချိန်မရွေးလာပြီးတော့ပြင်ဆင်လို့ရအောင်ကျွန်တော် smart object လောက်တာပေးတာပေါ့နော်โอเคมู normal layer ကြီးဆိုလို့ရှိရင်ကျွန်တော်ထည့်လိုက်တဲ့ fader effect ကဒီပုံရိပ်တွေကိုတခါတည်းတန်းဝင်သွားမှာเนาะ smart object ကြတော့ဒီအောက်မှာကျွန်တော်ထည့်လိုက်တဲ့ fader လေးတွေကိုပြန်ချိန်ကြီးလို့ရအောင်ဒီအောက်မှာ setting လေးတွေပြန်ပြီးတော့ပေါ်လာမှာပေါ့เนาะโอเคဒါကြောင့်မို့ကျွန်တော်ဒီသူ့ကို smart object လောက်လိုက်ပြီးပြီးကျွန်တော် fader တွေကနေပြီးတော့ blur gallery တွေကနေပြီးကျွန်တော်ဒီမှာ pad blur ကိုကျွန်တော်ယူလိုက်မှာเนาะ pad blur โอเค pad blur ဆိုလို့ရှိရင်ဒီမှာမြားပုံလေးရှိတယ်เนาะဒီကားကဒီလိုမျိုးဝိုင်းနေတာเนาะအခုကျွန်တော်ဒီ pass to ရဲ့ perspective line အတိုင်းကိုကျွန်တော် file line ပေါ့နော်ဒီမှာရှိမယ် okay ဒါဒီခုံးရမှာပေါ့နော် okay ဒါတော့ဒီလိုမျိုးအဲဒီ speed တွေကဒီလိုမျိုးခုံးရမှာပေါ့နော်အခုလိုချင်တဲ့အနေအထားတစ်ခုရအောင်နော်အခုပြန်ပြီးတော့ချိန်ညှိပေါ့ okay ဒီအနေအထားမှာကျွန်တော်ကဒီကာအောက်ဘက်ခြမ်းကိုကျွန်တော်ဖေဒါပေါ့မှုဖိုကပ်ပြက်ပြက်လေးလိုချင်တာပေါ့နော်အကြောင်းမတားကိုကျွန်တော်ဒီအဝိုင်းလေးကိုကျွန်တော်ရှော့ချလိုက်မယ်ဒါဆိုရင်ဒီအောက်ပိုင်းလေးတွေက sorry 0 okay ဒါဆိုဒီအောက်ပိုင်းလေးတွေကဖိုကပ်ဒီဘက်ခြမ်းကဖိုကပ်ပြက်သွားမယ်ဒီဘက်ခြမ်းတွေကဒီ blur effect ဝင်သွားမှာပေါ့နော် okay ဒီနေသားလေးကျွန်တော်ကြိုက်တယ်ဒါဆိုကျွန်တော်ဒီ blur percent ကိုကျွန်တော်ရှော့ချင်တယ်ဆိုလို့ရှိရင်ဒီ end point ကိုယူမယ် end point ကိုယူပြီးတော့ဒီမှာကျွန်တော်တို့ blur percent ကိုလည်းကျွန်တော်တို့လို့လို့ပြောင်းပြီးတော့ချိန်ညှိလို့ရတာပါနော်။နောက်ပြီးဒီအနေထားမှာကျွန်တော်ဒီမှာလည်း short ချလို့ရတာနော်ဒီမှာ end point ဆိုလို့ရှိတယ်။ okay 50လောက်ထားလိုက်မယ်။ပပားလေးပဲထည့်ထားလိုက်တော့ပေါ့နော်။ okay 50မြောက်ကျွန်တော် okay ဒီလောက်လောက်ထားလိုက်လိုက်မယ်။ဒါကြာပြီဒါကိုโอเคကလစ်လိုက်မယ်โอเคပြီးလို့ရှိရင်လည်းဒီကားရဲ့ဒီအနောက်ဘက်ခြမ်းကိုလည်းကျွန်တော်ဒီလိုမျိုး motion effect လေးထည့်ခြင်းနဲ့အဲကြောင့်မို့ဒီကားလေးရောကျွန်တော်ယူလိုက်မယ်ပြီးရင်ဒီ link ကိုကျွန်တော်တစ်ချက်ဖြောက်လိုက်တော့မနော်ဒီ link ကိုဖြောက်ဆိုရင်ဒီမှာโอเคပြီးရင်ဒီကားလေးရောလည်းကျွန်တော် smart object လောက်လိုက်မယ်ပြီးရင် fader တဲကနေပြီးတော့ blur gallery ဒီပြန် path blur ပေါ့နော်โอเคဒီမှာဆိုလည်းအဲ့လိုပဲဒီကနေပြီးတော့ဒီထိပေါ့နော်โอเคပြီးတော့မှကျွန်တော်ကဒီကားရဲ့ဒီအရှိပိုင်းကိုတော့ပုံဝါမှုမလို့ခြင်း speed အငယ်ပေါ့နော်ဒါဆိုရင်ဒီနေရာမှာကျွန်တော် 0 ဖြစ်ဖြစ်ကျွန်တော်ထားလိုက်မယ်ဒါဆိုကားရဲ့အနောက်ဘက်ခြမ်းမှာ effect တက်ရောက်မှုရှိတော့မှာပေါ့နော်ဟောပြီးဒီကားရဲ့အနောက်ဘက်ခြမ်းရဲ့ effect တက်ရောက်မှုကိုကျွန်တော်နည်းနည်းလေး short ချခြင်းနဲ့okay ဒါဆိုလို့ရှိရင်ကားရဲ့အနောက်ဘက်ခြမ်းကယူရှာမှုနည်းနည်းပဲရှိတော့မှာပေါ့နော်ဒီနေရာက0ဟုတ်ပြီဒါက okay နည်းနည်းလေးကောက်တာဒါပို့တော့တပါပါကြာမှာနော်ဒီအရှိဘက်ခြမ်းကိုတော့ effect တက်ရောက်မှုမရှိခြင်းဘူးဒါမှမဟုတ်အရှိနည်းနည်းလေးတူလိုက်မယ်sorry okay ဒါလောက်အနေထားလေးနော်ဒီဘက်ချင်အနောက်ဘက်ချင်နည်းနည်းလေးမှုံသွားမှာပေါ့နော်ဒါဆို okay ကျွန်တော် click လိုက်တော့မယ် okay ဒါဆိုရင်ဒါဒီ smart object ဖြစ်နေတဲ့အတွက်အောက်မှာ smart fader ဆိုပြီးတော့ခုနထည့်လိုက်တဲ့ blur gallery ကဝင်လာတာပေါ့နော်ကျွန်တော်တို့အချိန်မီရွေးတပြန့်ပြင်လို့ရတယ်ကျွန်တော်တို့ဒီချိန်ညှိမှုတွေကိုမကြိုက်တော့လို့ရှိရင်ကျွန်တော်ဒီဘက်နှစ်ချက်ပြန့်နှိပ်ပြီးတော့ဒီမှာကျွန်တော်လိုချင်တဲ့ပမာဏလိုချင်တဲ့အနေထားကိုကျွန်တော်ပြန့်ပြီးတော့ချိန်ညှိပြလို့ရသေးတာပေါ့နော် okay ဒီအနေထားမှာတော့တော်တော်လေး fine နေပြီဒါပေမဲ့ကျွန်တော်ဒီချာပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီမှာအလင်းရောင်ရှိတယ်เนาะဒီအလင်းရောင်ကဒီကားမှာနည်းနည်းလေးလာပြီးတော့ဟက်နေရမှာပေါ့เนาะအဲကြောင့်မို့ကျွန်တော် light လေးတစ်ခုထပ်ထည့်ခြင်းနဲ့ okay ဒီမှာကျွန်တော်ဒီ light လေးကိုကျွန်တော်ယူလိုက်မယ်လာဆူတူးလေးယူတယ်လာဆူတူးလေးနဲ့ဒီမှာ fader ဒီ0ဖြစ်နေရမှာပေါ့เนาะအခုဒီအမဲဒီအမဲအစ်စ်မဟုတ်တဲ့အတွက်ကျွန်တော်တို့ screen မှုပြောင်းလို့ရှိရင်ဒီနေရာလေးမှာနည်းနည်းလေးတော့ကွက်နေမှာပေါ့เนาะကျွန်တော်တို့ level လေးနဲ့ပြန်ပြီးတော့မဲလိုက်လို့ရတယ်ဒ
ဒါကိုကျွန်တော် control c copy ယူလိုက်မယ် okay ပြီးရင်ကျွန်တော်ဒီခုနကကားလေးရောက်ပြန်သွားမယ်ကျွန်တော် ကားရဲ့အပေါ်မှာထည့်ချင်တာကားရဲ့အပေါ်မှာဆိုဒီမှာ clip image တွေရှိနေတယ်เนาะကျွန်တော်ဒီနေသားမှာကျွန်တော် control v ထည့်လိုက်ရင်ဒီ jar ရဲ့ရောက်ပါမှာသူဒီလဲ clip image အနေနဲ့ဝင်သွားလိုက်မယ်เนาะ control v ကျွန်တော်ထည့်ကြည့်မယ် okay သူဒီ clip image အနေနဲ့ပဲဝင်သွားတယ်ကားအပေါ်မှာပဲတက်ရောက်မှုရှိသွားတာပေါ့เนาะ okay ကျွန်တော်အဲ့လိုမျိုးဖြစ်တာကိုကျွန်တော်မကြိုက်ဘူးဒါကြောင့် control z ဒီအပေါ်ဆုံးအလွှာကိုယူလိုက်မယ် ပြီးတော့မှ control v ဒါဆို clip image မထည့်တော့ဘောနော်ဒီ clip image jar ထဲမှာဒီ clip image jar ထဲကိုထည့်မယ်ဆိုရင် clip image ဖြစ်မယ်ကျွန်တော်ဒီအလွှာယူထားတယ်ပြီးတော့မှကျွန်တော် control v လို့နှိပ်မယ်ဆိုလို့ရှိရင်ဒီအလွှာရဲ့အပေါ်ရောက်သွားတာဘောနော်ဒီအလွှာရဲ့အပေါ်မှာဘာ clip image မှမရှိတဲ့အတွက်သူဒီလဲ clip image တက်ရောက်မှုမရှိတော့ဘောနော်โอเคဒါကိုကျွန်တော်ပြန်ယူလိုက်မယ်ပြီးရင် control t အကြည့်သေးကျွန်တော်ပြန်လောက်မယ် okay တခါတည်းဒီ move ကိုကျွန်တော်ကအမဲရောင်တွေကိုပယ်ဖြတ်ချင်တာဖြစ်တဲ့အတွက် screen ဒါမှမဟုတ်ရင် color.h ပေါ့နော် color.h ကိုကျွန်တော်ယူလိုက်မယ် okay ဒီနေသားမှာဆိုလို့ရှိရင်အဲဒီမှာ gray white ဖြစ်နေတဲ့အတွက်ဒီနားမှာအစင်းကြောင်းလေးတွေခုနကျွန်တော်လှိထားတဲ့အစင်းကြောင်းလေးတွေပေါ်နေတာပေါ့နော်ဒါကို control l level ကျွန်တော်အမဲရောင်လေးနည်းနည်းလေးလိုက်ပြီးတော့ထည့်ပေးလိုက်မယ်ဒါဆိုရင်ပျောက်သွားပြီပေါ့နော် okay ဟုတ်ပြီဒီအလွှာကလည်းကျွန်တော်ကားအပေါ်မှာပဲကျွန်တော်တက်ရောက်မှုဖြစ်စေချင်တာနော်ဒါဆိုလို့ရှိရင်တဘာဝတက်ပြီးတော့မကြနိုင်ပေါ့နော် okay ဒါကားအပေါ်မှာပဲတက်ရောက်မှုရှိချင်တယ်အဲ့ဒါကြောင့်ကျွန်တော် order နဲ့ clip image ထိုးလိုက်မယ်ဒါဆိုဒီအလွှာလေးလည်းကားအပေါ်ကိုတက်ရောက်မှုဖြစ်သွားမှာပေါ့နော် okay ပြီးတော့မှဒီအလွှာကိုကျွန်တော် fade ထားတဲ့ကနေပြီးတော့ blur အဲဒီမှာကျွန်တော်ကြည့်မယ်ဗျာဒီ light က source ဖြစ်နေတာနော်ကျွန်တော်အခုထည့်လိုက်တဲ့ light က hash ဖြစ်နေတာကြီးနော် ဟုတ်ပြီဒါကြောင့်မို့ဒါကိုကျွန်တော် source ဖြစ်အောင်လုပ်ပြီးလို့လုပ်တယ်အဲ့ဒါကြောင့်မို့ကျွန်တော် fader တဲကနေပြီးတော့ blur gaussian blur ပေါ့နော် okay ဒါဆိုရင် 2D source ဖြစ်တဲ့ light လေးတခုရအောင်မယ်ပြီးရင်ကျွန်တော်တို့အရောင်ပါဝင်မှုကိုမကြိုက်ဘူးဆိုလို့ရှိရင် control u ကျွန်တော် hue and saturation မှာ saturation တွေကိုကျွန်တော်နှုတ်ချပေးလိုက်လို့ရတယ် okay ဒါဆိုရင်ဒီရဲ့ light ဒီကားပေါ်မှာတက်ရောက်မှုအနည်းငယ်ရှိနေတာပေါ့နော် flare ပေါ့နော် flare လေးတက်ရောက်မှုရှိပါမယ် okay okay ပြီးတော့မှနောက်ထပ်အလွှာတစ်ခုတက်ခေါ့မယ်ပြီးရင်သူ့ကိုလည်းကျွန်တော်ကားပေါ်ဘက် clip image ထိုးမယ်ပြီးရင် brush ကိုယူမယ်အရောင်မှာကျွန်တော်ဒီလိမ္မော်ရောင်လေးလောက်ယူလိုက်မယ်နော် okay ပြီးရင် brush size ခက်ကြီးကြီးလေးနဲ့ပဲကျွန်တော်ခက်ဝေးဝေးကနေလှမ်းပြီးတော့ click နှိပ်လိုက်မယ်ပြီးရင်သူ့ကိုကျွန်တော် screen ဒါမှမဟုတ်လို့ရှိရင် overlay soft light ပေါ့နော် overlay လို့ပေးလိုက်မယ် okay soft light လို့ပေးတာဒါ overlay okay overlay လို့ပေးလိုက်တာပို့ပြီးတော့တဘာဝကျတဲ့ light ဖြစ်သွားမှာပေါ့နော်အဲပြီးလို့ရှိရင်ဒီဘက်ခြံကနေအလင်းလာတယ်ဆိုလို့ရှိရင်ဒီဘက်ခြံရဲ့ကားအောက်ပိုင်းနေဒီတော်တော်လေးကိုမှောင်နေတင်တာပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်နောက်ထပ် new layer လေးတစ်ခုထပ်ယူမယ်သူ့ကိုလည်းကားစီးမှာပဲကျွန်တော်တက်ရောက်မှုရှိခြင်းနဲ့ကျွန်တော်ကား clip image ထည့်ထားတယ်ပြီးရင် brush ကိုယူရတယ်အမဲရောင် brush လေးပေါ့နော်ပြီးရင် opacity တရား flow တရားနဲ့ ဒီကအောက်ဘက်ခြံလေးတွေကိုကျွန်တော်နည်းနည်းလေးလိုက်ပြီးတော့ဖြည့်လိုက်မယ် okay brush size နည်းနည်းလေးကြီးလိုက်မယ် opacity ကိုကျွန်တော်ပပလေးပဲထည့်တော့မယ် 20% နော်ဒီဘက်ခြံလေးနည်းနည်းလေးမဲနေတင်တယ် okay ပြီးတော့မှကျွန်တော်သူ့ကို opacity လေး adjust နည်းနည်းလေးပြန်ချိန်ညှိလို့ရအောင်ပေါ့နော် okay and ဒါ ပြီးသွားလို့ရှိရင်ဒီကားကိုကျွန်တော် group ဖွဲ့လိုက်တော့မနော်ဒါဒီမှာကားလေးရဒီပေါ်မှာ clip image တွေရှိတယ်ဒါတွေကကားပေါ်ကိုပဲတက်ရောက်တာတဲ့အလွှာတွေနော်ဟုတ်ပြီဒီအားလုံးကိုကျွန်တော်ယူပြီးတော့ control g group ဖွဲ့လိုက်မယ် ဒါကိုကျွန်တော်ကားလို့ ပြီးလိုက်မယ် okay ပြီးတော့မှကျွန်တော်အပေါ်ဆုံးအလွှာကိုယူမယ်ကျွန်တော်ဒီအလင်းမှောင်စစ်ဆေးမှုတွေ color စစ်ဆေးမှုတွေထည့်လိုက်မယ်ဆိုရင်ကျွန်တော်ပုံက mesh ဖြစ်ပြီပေါ့နော် ဟုတ်ပြီကျွန်တော်အလင်းမှောင်စစ်ဆေးမှုအရင်လုပ်မယ်ဒီမှာ exposure chest ပေါ့နော် okay ပြီးတော့မှကျွန်တော်ကားဆိုတဲ့ group ကျွန်တော်ယူလိုက်မယ် အဲဒီနေသားမှာကျွန်တော် calf ကိုခေါ်ကြည့်မယ်တစ်ချက် calf တော့ level နဲ့သွားလိုက်မယ်နော် level okay ပြီးရင်ဒါဒီကားဆိုတဲ့အုပ်စုပဲ clip image တက်ရောက်မှုဖြစ်ခြင်းနဲ့အဲဒါကြောင့်ကျွန်တော် clip image တွေချလိုက်မယ်ဒါဆိုကျွန်တော်ချိန်ကြီးချက်တွေဒီကားနဲ့ပဲတက်ဆိုင်လို့ပါပေါ့နော် okay ဒီနေသားမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင် ကျွန်တော်ကားရဲ့ black white တွေကပို့ပြီးတော့မဲတယ်ဒီတစ်ပင်ရဲ့ black white တွေကနည်းနည်းလေး fade ဖြစ်နေတာပေါ့နော်ဟုတ်ပြီကျွန်တော်ဒါဆိုရင်ကျွန်တော်ဒီ black white လေးတွေကိုကျွန်တော် show ချလိုက်တော့မယ် okay
ပြီးရင် apply part ကိုလည်းကျွန်တော်နည်းနည်းလေး adjust ပြန်လုပ်ခြင်းနဲ့ okay ဒီလောက်လောက်အနေထားဆိုရင်တော်တော်လေးနီးဆက်လာပြီပေါ့နော်ဟုတ်ပြီကျွန်တော် exposure check ကိုကျွန်တော်ဖြောက်လိုက်တော့မယ် okay ဒါဆိုလို့ရှိရင် car ကဒီအလင်းမှောက် match တော့ဖြစ်သွားပြီကျွန်တော်နောက်ထပ် color match ဖြစ်ဖို့လိုတာပေါ့နော်အဲကြောင့်မို့ကျွန်တော်ဒီမှာ color match check ဆိုတော့ကျွန်တော်ယူလိုက်မယ်အဲကျွန်တော်ဒီမျိုးစစ်ဆေးမှုအလွှာတွေခေါ်တဲ့အခါမှာအပေါ်ဆုံးအလွှာကိုယူလာပေးတင်တယ်နော်ပြီးတော့မှစစ်ဆေးမှုအလွှာခေါ်လို့ရှိရင်ကျွန်တော်စစ်ဆေးမှုအလွှာတွေအပေါ်ဆုံးတစ်ခါတည်းတန်းရောက်သွားမှာပေါ့နော် okay ဒီအနေအထားမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒါလေးတစ်ချက်ဖြောက်လိုက်မယ်ဒါဒီ shadow နေရာဒီနေရာပေါ့နော်ဒီ background ရဲ့ shadow point ဒီနေရာမှာရှိတယ်ကျွန်တော် car ရဲ့ shadow point ဒီနားလေးတွေမှာရှိတာပေါ့နော် okay ဒါဆိုဒီကောင်လေးကျွန်တော်ပြန်ပြီးတော့ဖြွင့်လိုက်မယ်ဆိုရင် shadow point ကအပြာရောင်ကျွန်တော်ရဲ့ shadow point ဒီခဲရောင်လေးဖြစ်နေတယ်နော်မတူညီနေဘူးပေါ့နော် shadow point က okay အဲဒါကြောင့်မို့ကျွန်တော်ကဒီ car အလွှာကိုယူလိုက်မယ်ပြီးရင်ဒီပုံမှာကျွန်တော် color balance နဲ့ညှိလိုက်မယ် color balance မှာကျွန်တော် shadow ကိုယူတယ် shadow မှာအပြာရောင်လေးဝင်နေရမှာပေါ့နော် okay okay shadow မှာအပြာရောင်လေးဝင်နေတင်တယ် okay ဒီကုနာ color match ကျွန်တော်ပြန်ဖြောက်လိုက်မယ် okay ဒီ smoke နေရာကဒီကောင်းငင်ကအရောင်နဲ့တူညီနေရမှာပေါ့နော်ဒီ smoke ရောင်က okay ဒါအနီရောင်လေးဖြစ်တင်တယ်ဒါဆိုလို့ရှိရင်အဲဒါဆိုရင်ကျွန်တော် color balance နဲ့ချိန်လို့မရတော့ဘူးကျွန်တော်ချိန်ရင်တာကဒီအဖြူတွေကိုချိန်ရတာနော်အဲဒါကြောင့်အဖြူပါဝင်တာကိုချိန်ကြည့်ရင်လို့ရှိရင်ကျွန်တော် selected color နဲ့ချိန်မှပဲရမယ်အဲဒါကြောင့်ကျွန်တော် selected color တစ်လွှာထပ်ခေါ်လိုက်မယ်ဒါဆိုရင်ဒီ selected color ဒီလေဒီ car ဆိုတဲ့အလွှာကိုပဲတက်ရောက်မှုဖြစ်နေတာနော်ပြီးတော့မှဒီမှာကျွန်တော် white ပေါ့နော် okay ပြီးတော့မှခုန color match ကိုကျွန်တော်ပြန်ဖွင့်လိုက်မယ်အဲနည်းနည်းလေးညီနေရမှာပေါ့နော်အဲအဝါလေးပါရမယ် file မှာက okay file မှာတိတ်ပြီးတော့မရှိနေဘူးကျွန်တော် neutral ယူမှပဲရတော့မယ် okay okay ဒါနည်းနည်းပို့ပြီးတော့ match ဖြစ်မှာပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ဒီအလင်းမှောင်နဲ့ color match မဖြစ်ရင်ဒီအနေအထားဖြစ်မယ်ဒါအလင်းမှောင်နဲ့ color match လောက်တိုင်းဒီလောက်လောက်အနေအထားရမှာပေါ့နော် okay ကျွန်တော် level မှာနည်းနည်းလေးပြန်ချိန်ညှိလို့ရသေးတယ okay ဒါပို့တော့ match ဖြစ်တယ်နော် okay ပြီးလို့ရှိရင်ဒီအလွှာတွေအားလုံးကျွန်တော်တို့ပေါင်းပြီးတော့ကျွန်တော်တို့ camera raw မှာတွားပြီးတော့ပြန်လဲချိန်ကြီးလိုက်ရင်ပို့ပြီးတော့ကောင်းတဲ့ result ရမှာပေါ့နော်ဟုတ်ပြီ shadow ကြောင့်ကျွန်တော်တို့ပုံမှာပြန်နေတာနော်ဟုတ်ပြီဒီ shadow ကို black cousin black နဲ့နည်းနည်းထည့်တင်တယ် okay ပြီးရင် control g ပွားလိုက်မယ်ပုံမှန်ဆိုဒီကားအောက်ပိုင်းနေရာလေးတွေကဒါအမဲဖြစ်နေတင်တာပေါ့နော်ဘာလို့ကားနဲ့ကက်ရက်ဖြစ်နေနေရာဒီမှာအမဲမဖြစ်နေကျွန်တော် brush နဲ့ပဲထည့်လာတော့မယ် new layer ခေါ်လိုက်မယ်ပြီးရင် brush ပေါ့နော်ဒါကျွန်တော်ဒီကားရဲ့အောက်မှာပဲကျွန်တော်ခေါ်လာတာနော်ဒီ new layer ကို okay အရောင်ကဒီကအမဲရောင်နေနဲ့ဖြစ်ရမယ် okay ဒီနေထားမှာ opacity ကိုခက်မများလေး50လောက်okay အရောင်ကဒီနေရာမှာဆိုလို့ရှိရင်အမဲလေးတွေကဆက်နေရမှာเนาะဒီကအမဲရောင်နဲ့ဒီကအမဲရောင်နဲ့တူရမှာเนาะကျွန်တော်အမဲရောင်နဲ့ကမတူဘူးဖြစ်နေတယ်เนาะအဲဒါကြောင့်မို့ကျွန်တော်ကဒီ color picker မှာဒီအမဲရောင်လေးယူလိုက်မယ် okay ပြီးရင်အခုကျွန်တော်ခုန brush နဲ့ဖြည့်ထားတဲ့အရာမှာဒီခုနကျွန်တော် brush နဲ့ဖြည့်ထားတဲ့အလွှာမှာ order shift brush space ဆိုတော့ကျွန်တော်အရာပြန်ပြောင်းလိုက်မယ် okay ဒါဆိုရင်ဒီ mask ဖြစ်သွားမှာပေါ့เนาะပြီးတော့မှ color အလွှာယူမယ် new layer ခေါ်မယ်ဒီကားပေါ်မှာပဲတက်ရောက်မှုဖြစ်ခြင်းနဲ့ brush သူ့လည်းကျွန်တော်ဒီနားလေးမှာနည်းနည်းလေး adjust ဒါမှကားကဒီ mid ground နဲ့ထိပ်မှာပေါ့နော်နောက်မှဆိုကားပြန်လို့ဖြစ်နေ okay ຢာပြီးပြီးလို့ရှိရင်ကျွန်တော်တို့အပေါ်ဆုံးကအလွှာတစ်ခုယူလိုက်မယ်ဒီစစ်ဆေးမှုအလွှာတွေကကျွန်တော်တို့မလိုအပ်တော့ဘူးကျွန်တော်တို့ဖြတ်လိုက်တော့မှာနော် okay အပေါ်ဆုံးအလွှာတစ်ခုယူပြီးတော့ control shift order e ကျွန်တော် click လိုက်မယ်ဆိုလို့ရှိရင်
layer ပေါင်းပြီးသားတစ်ခုရလာမှာပေါ့နော်ပြီးတော့မှဒါကိုကျွန်တော် smart object လောက်လိုက်မယ်ပြီးရင်ကျွန်တော်တို့ camera raw ထဲမှာသွားပြီးတော့ color ချိန်ကြီးချက်လေးတွေပြန်ထည့်လိုက်မှာဆိုရင်ပို့ပြီးတော့ပြည့်စုံတဲ့ပုံတစ်ခုဖြစ်သွားမှာပေါ့နော်ဘာလို့လဲဆိုတော့ဒါတွေကကျွန်တော်တို့ပုံတွေကိုပေါင်းဆက်ဒါတာဖြစ်တဲ့အတွက် color တူညီမှုတိတ်မရှိသေးဘူးအဲ့တော့မှအဲ့ဒီထဲမှာမှကျွန်တော်တို့က color grading ပြန်လောက်လိုက်မှာဆိုရင်ဒီ color mask ပို့ပြီးတော့ဖြစ်သွားတာပေါ့နော်အကွန်ထရက်လေးနည်းနည်းရှော့မယ်ဟုတ်ပြီ highlight လေးကိုကျွန်တော်နည်းနည်းလေးတော့တင်လာလိုက်မယ် okay shadow လေးကိုနည်းနည်းလေးရှော့လာလိုက်မယ် black လေးပါနည်းနည်းရှော့လာလိုက်မယ် okay ပြီးရင်ကျွန်တော် 1-3 ဘတ်နည်းနည်းလေးတွာလာလိုက်မယ် okay saturation မှာ vibrance ကိုပဲကျွန်တော်နည်းနည်းလေးတင်လာလိုက်မယ် okay effect မှာကျွန်တော်ဒီဖင်တိုက်ဒီနည်းနည်းလေးထည့်လာလိုက်မယ်။ဒီ calibration မှာဒီ tan and orange bar နည်းလေးလိုက်လာလိုက်မယ်။ဒါက portrait မဟုတ်တော့တော့ကျွန်တော်ကြိုက်တယ်လို့စိတ်ကြိုက်ချိန်လို့ရတယ်နော်။okay spread တောင်းနီးမှာကအာကျွန်တော် shadow မှာအပြာရောင်လေးနည်းနည်းလေးထည့်လိုက်တာပို့ပြီးတော့မိုက်မယ်ထင်တယ် okay ဒီရောင်လေးပို့ကြိုက်တယ် okay ဒါဆိုရင်ကျွန်တော်ဒီနေသားလေးကြိုက်ပြီးဆိုရင် okay ကလစ်လိုက်တော့ပါဘောနော် okay ဒါဆိုရင်ဒါဒီ before ဒါဒီ after ပါနော်ပြီးတော့မှကျွန်တော်တို့ဒီ color လိုအပ်ဒီကျွန်တော်ထည့်ခြင်းလဲဆိုလို့ရှိရင်ထပ်ထည့်လို့ရလေတာပေါ့နော်ဟိုဒီကောင်းပွိုင်โอเคဒီရောင်လေးကြိုက်တယ်ဒါဆိုရင်ကျွန်တော် opacity လေးနည်းနည်းလေး short ချလိုက်ပါအော်ဒီကောင်အောင်ကျွန်တော်အဲနှစ်လှော့ခွဲလိုက်မယ်เนาะဒါကိုကျွန်တော် luminance ပြီးရင် control j အပေါ်ကဒီ color ပေါ့เนาะဒါဆိုရင်ခုနအတိုင်းပြန်ဖြစ်ပါပြီကျွန်တော် luminance ကိုပဲ show ခြင်းလားပြီးတော့မှ color ကိုကျွန်တော်လိုသလောက် adjust okay ဒီနေသားလေးကိုကြိုက်တယ်ပြီးရင် level နည်းနည်းပြန်ချိန်လိုက်မယ် level ပုံကနည်းနည်းလေးမှောင်တယ်လို့ခံစားရလို့เนาะပုံလေးနည်းနည်းလေးလင်းလာအောင် okay ပြီးရင်ဒီဒီ counter show မယ်28တော့ okayokay ဒါကိုကျွန်တော်ခုနကင်မရာ raw effect ကိုလည်းကျွန်တော်နည်းနည်းလေး short လာလိုက်မယ်40လောက်ထားလိုက်မယ် okay ဒါဆို group okay ဒါက color ပေါ့နော် okay okay ကျွန်တော် channel mixer လေးပါနည်းနည်းလေးပြန်ထည့်ချင်းချင်းနဲ့အဲကြောင့်ကျွန်တော်ဒီမှာ channel mixer ကိုခေါ်လိုက်မယ်အဲဒီပုံမှာဒီ red တွေကိုကျွန်တော်တိတ်ပြီးတော့မကြိုက်ကြတော့ဘူးနော်စိတ်ကအမျိုးမျိုးဖြစ်နေတယ်ရတဲ့နည်းနည်းလေးပြန်ပြီးတော့ show လိုက်မယ် okay ပြီးရင်ကျွန်တော် blue ကိုသွားမယ် blue ရဲ့ပါဝင်မှုတွေ short ချလိုက်မယ်ပြီးတော့မှအစိမ်းမှအပြရောင်ရဲ့ပါဝင်မှုတွေပြန်ထည့်မယ် okay အပြရောင်ပါဝင်မှုတွေ short ချလိုက်တော့မယ်ပြီးတော့မှအစိမ်းမှပြန်ထည့်မယ် okay အစိမ်းမှကျွန်တော်ဒီဘက်ရွှေ့နေတာအစိမ်းမှအပြရောင်လေးတွေပြန်ပြီးတော့ယောထည့်လိုက်တာနော်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာအပြာကိုကျွန်တော် short ချလာတယ်အဲဒါကြောင့်မို့ဒီပုံမှာအပြာတွေဆုံရှုံသွားပြီအဲ့ဒီထဲမှာကျွန်တော်အစိမ်းရောင် channel ထဲမှာအပြာရောင်တွေကိုပြန်ပြီးတော့ပေါင်းထည့်လိုက်တာပြီးတော့မှကျွန်တော်ဒီအဝါရောင်အနီရောင်ထဲမှာအဝါရောင်အပြာရောင် channel လေးတွေကိုနည်းနည်းပြန်နှုတ်လိုက်မယ် okay ဒီနေသားလေးကပို့ပြီးတော့မှိုက်မယ်နော်ဒီမှာကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင် car dress ဆွဲတဲ့အနေထားဆိုတော့ဒီ car bin လေးမှာကျွန်တော်လှည့်ထားပေးတင်တာပါနော်အခုက car bin ကအဖြောက်လေးဖြစ်နေတာနော်အဲကြောင့်ကျွန်တော်ဒီ car bin
ဘိုးနည်းနည်းလေးလှည့်မယ်အဲဒါကြောင့်မို့ကျွန်တော်ဒီခုနပုံထဲမှာကျွန်တော်ဒီကာဘိန်ကိုပဲကျွန်တော်ပြန်ဖြတ်လိုက်မှာပေါ့နော်ဒီကာဘိန်ကိုကျွန်တော်ပြန်ယူလိုက်မှာပေါ့နော်ဒီမျိုးပြန်ယူတဲ့အခါမှာကျွန်တော်ဒီကဒီ smoke line လေးတွေပါကျွန်တော်ယူသွားလိုက်မယ်နော် Okay ဒီနာမှာကျွန်တော်ပန်တူးနဲ့ပဲဖြတ်လိုက်တော့မှာနော်โอเคที่ออกไปเนาะจนเนเน่ปุ๊ปูหลูๆเลยอยู่ตัวไล่มั้ยบาบลุซอจนเรามาที่เบรสเลเนี่ยไล่ไปแล้วเฉิงหี้ไล่มั้ยဆိုရင်ဒီပို့ပြီးတော့အဆင်ပြေတဲ့ result ကိုကျွန်တော်ရအောင်ပေါ့เนาะโอเคဒါဆိုရှင်ကျွန်တော်ဒီ pad line ကိုကျွန်တော် selection လောက်လိုက်မယ်ဒီမှာ right click ကျွန်တော် make selection ဆိုတော့ကျွန်တော်လောက်လိုက်မယ်เนาะဒီနေထားမှာကျွန်တော် fader ကိုကျွန်တော် 2 လောက်ဖြစ်ဖြစ်ပေးလိုက်မယ်ပေါ့เนาะโอเคဒီမှာ fader ပေးတဲ့ဆိုတာကဒီမှာဥပမာကျွန်တော်ပြပေးမယ်ဒါကိုအကွန်ထရိုးဇက်ကျွန်တော်ဒီမှာဖက်တာအများကြီးပေးကြည့်လိုက်မယ် mate selection ဒီမှာဖက်တာကိုကျွန်တော်20လောက်ပေးလိုက်မယ်နော် control j ဆိုတော့ကျွန်တော်ပွားလိုက်မယ်ဆိုရင်ဖက်တာဒီလိုမျိုးအနာဆုံးလေးတွေပို့ပြီးတော့ဖြာသွားမှာပေါ့နော်ဟုတ်ပြီ control z control z control z ဒီမှာ right click ဒီမှာ mate selection ဒီနေ့မှာဖက်တာ0ဆိုလို့ရှိရင် okay control j ဒါဆိုလို့ရှိရင်ဒီအနာဆုံးလေးတွေက hash ဖြစ်နေမှာပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒီအနာဆုံးလေးတွေแน่ๆเลยซอร์สဖြစ်နေတာလို့ကျွန်တော်ဖဲတာကိုတူးလောက်ထားလိုက်တာပေါ့နော်ဒီ mate selection ဒီမှာဖဲတာကိုကျွန်တော်တူးလောက်ထားလိုက်မယ် okay ဒါဆို control j ဒါဆိုအနာဆုံးလေးတွေက source ဖြစ်သွားမှာပေါ့နော် hash ဖြစ်နေမှာဆိုလို့ရှိရင်ကျွန်တော်တို့ခုနပုံမှာတက်ပြန်ထပ်မယ်ဆိုလို့ရှိရင်တိတာနေမှာပေါ့နော် source ဖြစ်နေလို့ရှိရင်တိတ်ပြီးတော့မတိတာဘူးပေါ့နော် okay ဒီပုံကိုကျွန်တော်ယူသွားလိုက်မယ် okay ဒီမှာထည့်လိုက်မယ် okay နောက်တစ်ခုကဒီအခုကျွန်တော်ထည့်တဲ့ဒီကာဘိန်းလေးရောကျွန်တော်ဒီ color grading ရဲ့အောက်မှာပဲကျွန်တော်ထားခြင်းနဲ့ဘာလို့လဲဆိုတော့ဒီ color grading effect တွေပါဒီကာဘိန်းနဲ့ဝင်သွားစေချင်လို့ပေါ့နော် okay ပြီးရင် control t ကျွန်တော်အကြည့်သေးလောက်မယ် okay control t ကျွန်တော်နည်းနည်းလေး rotate ကျွန်တော်နည်းနည်းလေးလှည့်လာမယ်နော် okay ဒီနေသားလေးပေါ့နော်ဒီနေသားမှာမှာ control t နည်းနည်းလေးပြန်လှည့်ခြင်းနေတယ် okay copy ဒီလောက်နေသားကိုကျွန်တော်ဒီ carbon အလွှာကိုကျွန်တော် layer mat လေးအုပ်လိုက်မယ် layer mat ခံလိုက်မယ်ပြီးရင် brush ကိုကျွန်တော်ယူမယ်ခုနကဒီမှာကျွန်တော်ပို့ပြီးတော့ယူလာတဲ့နေရာကိုကျွန်တော် brush အမဲနဲ့ဒီမှာ flow မှာကျွန်တော် 50% လောက်ထားပြီးတော့ဒီ layer mat terminate ယူလာရမယ်เนาะပြီးတော့မှကျွန်တော် data လေးကိုကျွန်တော်ပြန်ပြီးတော့ဖြတ်လိုက်မှာပေါ့โอเคโอเคပြီးလို့ရှိရင်ဒီနားမှာဒီအနာဆုံးလေးတွေကမဲနေရမှာပေါ့နော်မဲနေတင်တာပေါ့ဒါကြောင့်မို့ကျွန်တော်ဒီကာဘိန်းလေးရဲ့ကာဘိန်းအလှော်ရဲ့အောက်မှာနောက်ထပ်အလှော်တစ်ခုလောက်လိုချင်တယ်အဲဒါကြောင့်မို့ကျွန်တော်ဒီလေးရကိုကျွန်တော်ရွေးလိုက်မယ်ပြီးရင် new layer ခေါ်လိုက်မယ်ဆိုရင်ဒီကာဘိန်းလေးရဲ့အောက်ကိုဒီလေးရ new layer တစ်ခုရောက်လာမှာပေါ့နော်ပြီးတော့မှကျွန်တော် brush အရောင်ကဒီအမဲရောင်လေးကိုကျွန်တော် copy ကူးလိုက်မယ်ဒီကာဘိန်းမှာပါဝင်တဲ့အမဲရောင်လေးကိုပဲ copy ကူးလိုက်မယ်ပြီးရင်ဒီအနာဆုံးလေးတွေကိုကျွန်တော်အမဲလေးလိုက်ပြီးတော့ဖြည့်လိုက်မှာပေါ့နော်အဲ့ဒီနေထားမှာကျွန်တော် flow တရား opacity တရားနဲ့ပဲသွားမယ်โอเคဒီမှာအပြာရောင်ဒန်နေရှိနေတယ်ဆိုတာကဒီကာဘိန်းကြောင့်ရှိနေတာเนาะဟုတ်ပြီအဲ့ဒီကာဘိန်းရဲ့ layer mat terminate ကိုကျွန်တော်ယူတယ် layer mat terminate ကိုယူတယ်ပြီးရင်အမဲရောင်ပြောင်းတယ်ဒီနေရာမှာအပြာရောင်လေးတွေဝင်နေတယ်အဲ့ဒါလေးကိုကျွန်တော်လည်း light ဖြတ်လိုက်မှာโอเคဒါဆိုလို့ရှိရင်ဒီကာဘိန်း layer မှာဒီအောက်မှာကျွန်တော်တို့ shadow ခံတာတစ်ခုရှိတယ်ဒီမှာကာဘိန်းတစ်ခုရှိပါเนาะဒီအလွှာနှစ်ခုကိုကျွန်တော်ယူပြီးတော့ control e layer ပေါင်းလိုက်မယ်ပြီးတော့မှသူ့ပေါ်မှာကျွန်တော် cap เชิงนี้จะตะคู่แท้ไล่มาเนาะกะบาลุเลยဆိုတော့ဒီမှာအခုကျွန်တော်ထည့်လိုက်တဲ့ carbon ရဲ့ black point เนี่ยကျွန်တော်ပုံရိပ်မှာရှိတဲ့ black point เนี่ยကမတူညီနေဘူးပေါ့เนาะအဲ့ဒါကြောင့်ကျွန်တော် cap ခေါ်လိုက်တယ်ပြီးရင်အခုခေါ်လိုက်တဲ့ cap က carbon လေးရောပဲတက်ရောက်ခြင်းနဲ့ဒီမှာကျွန်တော် clipping mat လေး join ပေးလိုက်မယ်ပြီးရင်ကျွန်တော်ဒီ black point လေးတွေကိုနည်းနည်းလေး fade ထည့်လိုက်မယ် okay ဒီလောက်လောက်နေထားလေးပေါ့เนาะโอเคဒါလာလာဆိုရင်အဆင်ပြေတယ်ကျွန်တော်နည်းနည်းတော့ထပ်လျှော့လို့ရတယ်
Okay, the last one, the dolly, SMP Divana. Okay, PNG, the Taga, you know, Gavnet, Gavinia, or Tayada, that Lana, how we people imagine all that newly a little good to call me, PN, Brasco, Juma, Obastio, Falu, you know, Nase, Pasana, where Talame, PN, a younger, the Amayan Pile, you know, you like me, the Nama Griffin, I take you on my China, you know, which you know, Bras, Nase, Pasanina, you know, and any live without changing with them. Okay, ဒါဆိုလို့ရှိရင် ပို့ပြီးတော့ တဘာဝကြတဲ့ အနေထားရမှာပေါ့နော် Cartridge ဆိုရဲတဲ့ဆိုတော့ဒီ carbine နေတဲ့ လှည့်နေတင်တာပေါ့နော် ဟုတ်ပြီဒါဆိုလို့ရှိရင် ဒီ carbine အလွှာဖြစ်ဖို့အတွက်ကျွန်တော်တို့ တိစောက်ထားတာက cap အရောင်ချိန်ညှိမှုတစ်လွှာရှိတယ် နောက်ပြီးတော့ဒီ shadow point တွေကိုကျွန်တော်ချိန်ညှိတာတစ်လွှာရှိတယ်ပေါ့နော် ဟုတ်ပြီဒီသုံးခုကို ကျွန်တော် control E ကျွန်တော် layer ပေါင်းလိုက်တော့မယ် ဟုတ်ပြီဒါကျွန်တော် fill လို့နာမည်ပေးလိုက်မယ် Okay ပြီးလို့ရှိရင် ကျွန်တော်တို့ဒီ carbine ကိုနည်းနည်းလေးလောက်တော့လှည့်တာတင်တာပေါ့နော် carbine လည်နေတင်တာပေါ့နော် ဟုတ်ပြီ အဲ့ဒါကြောင့်မို့ကျွန်တော်ဒီ carbine ရဲ့ ဒီ point လေးတွေကိုကျွန်တော် select မှတ်လိုက်မယ် ကျွန်တော်တို့ carbine ကိုတော့မလှည့်ခဲ့တင်ဘူးနော် ဘာလို့လဲဆိုတော့ဒီမှာဒီ drip panel ရဲ့အတွက်ဒီမှာ အငွေ့လေးပါထွက်နေတာနော် ဒါ blade panel လို့ပေါ့နော် အဲ့ဒါကြောင့်ကျွန်တော်တို့ carbine ကိုတော့ဒီမှာမလှည့်တော့ဘူး ဖြစ်နိုင်ချေရတာ carbine မလည်တင်ဘူးပေါ့နော် Okay, ဒါဆိုလို့ရှိရင် ဒီမှာဆိုလို့ရှိရင် carbine က ဟို back channel လှည့်နေတင်တာเนาะ အခုက carbine ဒီ back ကိုလှည့်တာ ဘာလို့ ဒီ back ကနေ wire လာတယ်ဆိုလို့ရှိရင် carbine ဟို back ကိုလှည့်တာ ရမှာเนาะ အခုက carbine ဒီ back လှည့်တယ်ဆိုတော့ နည်းနည်းလေးတော့ မှားနေတာပေါ့เนาะ ဒါမဲ့ ရပါတယ်ဗျာ ဘာလို့လဲဆိုတော့ ဒါကျွန်တော်တို့ဖြည့်သွေးပေါ့เนาะ ဒီ back channel ကိုအရှိန်ယူပြီးတော့မှ ဒီ back channel ကိုပြန်ပြီးတော့ ပြန်ထိန်းတဲ့တဘောပေါ့เนาะ အလဲ ကိုယ်တစ်ခါကျရင်အဲ့လိုမျိုးလေးနည်းနည်းဖြည့်သွေးပေးရတာပေါ့เนาะ အမျိုးမလောက်ခြင်းကိုကလှည့်ခြင်းတယ်ဆိုလို့ရှိရင်လည်းကိုတခြား carbine တစ်ခုရှာပြီးတော့ထည့်လိုက်ပါတော့ Okay အားလုံးပဲ machine ရှိလို့ရှိရင်ကျွန်တော်တို့ message ပေါ်မှာပြန်မေးသားလို့ရပါတယ်ကျွန်တော်တို့နောက်ထပ်သင်ခန်းစာတွေမှာပြန်ဆောင်ကြတာပါတော့